မင်္ဂလာပါရှင်ဟုတ်ကဲ့ပါဒီကနေ့ကျွန်တော်တို့ Sally Life Time Season ကနေပြီးတော့ Break များအားလုံးပြန်လည်ကျေးဇူးလိုက်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့နာမည်ကျော်တိတ်နစ်ကန်နဘေးမှာ VIP အတွေ့အကြုံနဲ့ Premier League ပွဲစဉ်တွေကိုကြည့်ရှုလို့ရမယ်အစီအစဉ်လေးအကြောင်းပြောပြပေးသွားမှာဖြစ်ပါတယ် Fulham ပရိသတ်တွေကတော့သူတို့အသင်းရဲ့အမှတ်အစဉ်အသစ်ဖြစ်တဲ့ Riverside ညကန်ဘေးပေါ့နော်ဒါပွဲကြည့်စဉ်အသစ်ကိုပထမဆုံးအကြိမ်ဖြစ်တဲ့မြင်တွေ့ခွင့်ရရှိခဲ့ပြီပဲဖြစ်ပါတယ်ပေါင်တန်းတရာတုံးဆွဲပဲပွဲကြည့်စဉ်အသစ်ဒီဆောင်ရေးစီမံကိန်းမှာဆိုရင်တော့VIP အတွေ့အကြုံအသစ်တွေနဲ့အတူရေကူကန်အဆင့်မြင့်ဘားလိုဝန်ဆောင်မှုတွေလည်းရရှိနိုင်မှာဖြစ်ပါတယ်အိတ်စတူမှုကွန်ရက်ဆာမင်နာကတစဉ်ထုတ်ပြန်လာခဲ့တဲ့ဖူဟန်အသင်းရဲ့ကြေညာချက်မှာဆိုလို့ရှိရင်တော့ Riverside ပွဲကြည့်စဉ်အကြောင်းပြန်လာကြည့်ရှုကြပါစို့ဒီလိုစိတ်ရောရှာစရာကောင်းတဲ့အတွေ့အကြုံကိုဘောလုံးများတဲ့တစ်ခုလုံးခံစားရရှိနိုင်ပြီဆိုပြီးတော့ဖော်ပြထားတာပဲဖြစ်ပါတယ်ဒါပေမဲ့လည်းဖူဟန်အသင်းရဲ့ website မှာတော့ပွဲကြည့်စဉ်အသစ်အတွက်လက်မှတ်နှုန်းထားတွေကိုကြေညာထားခြင်းမျိုးတော့မရှိသေးပါဘူးသူတို့ကတော့စုံစမ်းပေးနိုင်နိုင်ပါသည်ဟုသာဖော်ပြထားတာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပွဲကြီးစင်မှာပါဝင်မဲ့စားတောက်ဆိုင်ရောဒါလာမဲ့ဒီဇင်ဘာလအတွင်းမှာတရားဝင်ဖွင့်လှစ်မယ်ဆိုပြီးတော့ပေါ့နော်။သူကဒီကွင်းထဲလာရောက်အားပေးမဲ့ဖူဟန်ပိတ်သက်တွေအတွက်အစားအသောက်နဲ့အဖျော်ယမကာတွေကိုတညထဲမှာရရှိအောင်လည်းသူကအစီအစဉ်ပေးထားတာဖြစ်ပါတယ်။ပြီးတော့သူတို့ကဒါတိတ်ငှက်မျိုးလုံးနီးပညာမဟုတ်ဘဲနဲ့တိတ်ငှက်အပါဝင်လန်ဒန်မြို့တစ်ခုလုံးကိုရှုစားနိုင်အောင်လည်းသူကအစီအစဉ်ပေးထားပါသေးတယ်။ပြီးတော့ဒါတွေပြင်ပေါ့နော်ဒီပွဲလေးတွေမှာမာကိုဆေးဘာရဲ့အတင်ဆွမ်းဆောင်ရမကောင်းဘူးဆိုရင်တော့ဒါပြိသက်တွေကအဆင့်မြင့်ဘားစီမှာအော်ဒါတစ်ခုမှာယူရင်းနဲ့ဒီရေကူးကန်အတွင်းမှာရေကူးခွင့်ကိုလည်းရရှိမှာပဲဖြစ်ပါတယ်ဒါတွေပြင်ပေါ့နော်ဒီအချားနေရာတစ်ခုကပြိသက်တွေကလည်းတိတ်ငြိမ်အလားပါဒါခံစားရင်းနဲ့ဘူဖေးပုံစံလိုမျိုးပေါ့နော်အစားအသောက်တွေကိုလည်းဒါစားတောက်နိုင်မယ်သုံးဆောင်နိုင်မယ်အခွင့်အရေးတွေလည်းရရှိမယ်အာဒီနေရာမှာဆိုလို့ရှိရင်အကောင်စားဝိုင်းတွေ cocktail တွေပြီးတော့ champagne တွေကိုလည်းဒါအရှံမဲ့သူကသုံးဆောင်ခွင့်ရရှိမှာပဲဖြစ်ပါတယ်။ပြီးတော့ဒါကြောင့်ဒီအသင်းရဲ့အောင်ပွဲတွေရယူနိုင်ချိန်ပေါ့နော်ဒါမှမဟုတ်လည်းဒါနာကျင်စရာရှုံးနိမ့်မှုတွေအပြီးမှာတော့ပြိသက်တွေကအောင်ပွဲခံနိုင်ဖို့ဒါမှမဟုတ်လည်းဒါစိတ်ဖြည့်သိမ့်နိုင်ဖို့အတွက်ရွေးချယ်ခွင့်တွေကိုပေးအပ်ထားရတယ်ဖြစ်ပါတယ်။အလားတူပဲပေါ့နော်ဒီပွဲကြည့်စမ်းမှာဆိုလို့ရှိရင်လည်း Premier League ပွဲစဉ်တွေမစခင်မှာတော့ဒါမယုံကြည်နိုင်တော့စရာဒါအစားအသောက်ခွဲရတွေနဲ့တည့်ခင်းအဲ့ခံသွားမဲ့အစီအစဉ်တွေလည်းပါလို့နေတာပဲဖြစ်ပါတယ်။အဲ့ဝဲကျေမှုဆိုတာကအင်္ဂလန်မှာတန်ဖိုးအကြီးဆုံးအရာတစ်ခုပဲဖြစ်ပါတယ်။အဲ့တော့ဒါပွဲကြည့်စမ်းအသစ်အတွက်စီစဉ်ထားမှုတွေနဲ့ပတ်သက်ပြီးတော့ကလပ်အသင်းဘက်ကနေဘောလုံးလောကအတွင်းမှာမိသည့်အရာတွေမှာမတူတဲ့ Premier League ထိပ်တန်းအတွေ့အကြုံမျိုးကိုဒါပေးစွမ်းမယ်ဆိုပြီးတော့သူတို့ကအာမခံထားတာပဲဖြစ်ပါတယ်။ဒီပိုင်းဖွင့်လှစ်ထားတဲ့ Riverside ပွဲကြီးစဉ်အတွက်တရားသီးစာလက်မှတ်ခံတာဆိုလို့ရှိရင်တော့ပေါင်3000အထိသတ်မှတ်ထားတာမို့လို့ဖူဟန်အသင်းရဲ့အိမ်ဝင်းတပွဲစာအတွက်ပေါ့နော်ဒါလက်မှတ်နှုန်းထားကတော့ဒါပေါင်150ကျော်ကျနေနေတာလို့ဖြစ်ပါတယ်။ဖူဟန်အသင်းဥက္ကဋ္ဌဖြစ်တဲ့ Shahid Khan ဆိုလို့ရှိရင်တော့ဒူဘိုင်ဆိုင်ထားတဲ့ Florida ပြည်နယ်ခြေဆိုင် NFL အသင်းဖြစ်တဲ့ Jackson Valley Jaguars ရဲ့ပေါ့နော် Everton ဝင်ကြီးလိုပဲဖြော်ရွေပြူငါရဲ့ဝန်ဆောင်မှုတွေကိုပွဲကြီးစဉ်အသစ်ကြီးမှာထည့်သွင်းပေးထားရဲဆိုပြီးတော့ဒါကတိကိုပြုပြောကြားထားတာပဲဖြစ်ပါတယ်။ခဲရဆိုလို့ရှိရင်တော့ Riverside ပွဲကြီးစဉ်အသစ်အတွက်ကျွန်တော်ရရှုမြင်ချက်ကတော့ကျွန်တော်တို့ရဲ့ပရိသတ်တွေနဲ့ကျွန်တော်တို့ရဲ့အတိုင်းအဝန်းကိုပံ့ပိုးကူညီပေးသွားဖို့ဖြစ်တဲ့ဆိုပြီးတော့ပြောကြားထားခဲ့တာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါနေ့ရက်တိုင်းမှာဆိုလို့ရှိရင် Craven Cottage တွင် Fuan Ain Kun ရဲ့တမိုင်းမှတ်တမ်းတွေပေါ့နော်။ပြီးရင်ဒီအစင်လာတွေကိုဆက်လက်ဂုဏ်ပြုပေးသွားမယ်။ဒါရည်မှန်းချက်တစ်ခုလည်းဆက်ပြီးတော့ရှိနေပါလိမ့်မယ်။ဒါပေမဲ့လန်ဒန်ဒါမှမဟုတ်လေအခြားဘယ်နေရာမှမမရရှိနိုင်တဲ့ဒီဘောလုံးလောကမှာရှိတဲ့ဘယ်ယာနဲ့မတူညီရဲ့ပေါ့နော်ထိတ်တန့်ခံစားမှုအတွေ့အကြုံတွေကိုရရှိနိုင်အောင်လေဒါစီစဉ်ပေးသွားမှာပါအထူးသဖြင့်တော့ဒီလိုပွဲနေ့တွေမှာဘောလို့သူကပြောပေးခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအဲ့တော့ဒီနေ့မှာကျွန်တော်တို့နှစ်ယောက်ပြန်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့ဒါနာမည်ကျော်သိမ့်မြင့်နိုင်ငံပြည်မှာ VIP အတွေ့အကြုံနဲ့ Premier League ပွဲစဉ်တွေကိုကြည့်ရှုလို့ရမယ်အစီအစဉ်လေးအကြောင်းကိုပြပြပြန်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။နောက်ပတ်ဒီမှာလည်းပဲစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးကိုဆက်လက်ပြန်ဆက်ပေးဦးမှာဖြစ်လို့ပရိသတ်တို့အနေနဲ့စောင့်မျှကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့ကျွန်တော်တို့အစီအစဉ်လေးကိုဒီမှာပဲရှင်းလာလိုက်ပါတယ်။ကြည့်ရှုပါခဲ့တဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။